Lucifer အဲ့ဒီပကြီးကောင်းကိုတဝက်တစ်ပြက်မင်းဆွဲခဲ့တာတတွေးတွေလည်းထွေးခဲ့သည်ကောက်လိုင်းတွေအားလုံးဟာမင်းရဲ့တွေးကြောတုံခောက်တွေနောက်ဆုံးအယောင်အတွက်အပြိုစင်တယောက်ရဲ့လက်ချောင်းသွေးမှလိုချင်တဲ့မင်းဟာထွက်သွားခဲ့တယ်မင်းတတွေးတွေငါကြားပါတယ်လူစီဖာအပြိုစင်စင်မစင်စင်အဲ့ဒီမိန်းမတွေအကုန်လုံးနဲ့မင်းအိတ်ခဲ့တဲ့အကြောင်းဟောင်ကောင်ပြည်သူတွေနဲ့လည်းမင်းဟာပူပေါင်းဒီမိုကရေစီတိုက်ပွဲဝင်ခဲ့တဲ့အကြောင်းစေးကွဲပြီးကြပြားတွေရှောက်ရည်တုံလေးတိတ်တဲ့တချင်းတွေလည်းမူးမူးနဲ့အော်ဆိုနေသေးနောက်ဆုံးမင်းဟာမင်းရှိရဲ့ချက်ကိုမေ့သွားတယ်မင်းကိုမင်းလည်းမေ့သွားတယ်မပြီးသေးတဲ့ပကြီးကားအောက်မှာမင်းလက်မအတူတစ်ခုကနေရာအသိယူထားပြီးသားမင်းကိုဘယ်သူမှနားမလဲကြပါဘူးနောက်ဆုံးမင်းကိုအယူမူကိုးကွယ်နေတဲ့သူတွေတောင်မင်းကိုနားမလဲကြပါဘူးမင်းဟာပြန်မလားဖျားသခင်ကိုလည်းမတော်လန်တော့မင်းမနာမည်တစ်ခုနှစ်ခုသုံးလေးခုမကစပင်ပုံစံ၄၅မျိုးမကစာလုံးပေါင်းမားနေတဲ့တတူးတွေနဲ့အဝေးကလွင့်ပြန်လာတညမင်းအိမ်မက်ရောင်ပြီးអော်နေတာငါနာမည်ကိုပြရကြပြလေးဖြစ်ပါတယ်ကျွန်တော်ရွတ်ထားတာပါ